င်္ဂလာပါရှင်။အခုချိန်ကစာပြီး Radio NUG ရဲ့2023ခုနှစ်စက်တင်ဘာလ23ရက်နေ့မနက်ခင်းပြည်တွင်းသတင်းများကိုဖတ်ကြားပေးပါရမယ်။ကျွန်မကတော့လေဦးမိုင်းဖြစ်ပါရရှင်။ကဘာကူလာသမကဖွဲ့လုံးချုံရေးကောင်စီမြမရေးဆုံးဖြတ်ချက်အမှတ်2669ကိုစေုပ်စုကလုံးဝလေးစားလိုက်နာမှုမရှိဘဲပြည်သူလူထုအပေါ်အကြမ်းဖက်လုပ်ရဲ့များစွာကိုရည်ရချက်ရှိရှိစစ်တိုက်ကျူးလွန်နေတယ်လို့အမျိုးသားညီညွတ်ရေးအစိုးရထုတ်ပြန်တဲ့သတင်းကိုပထမဆုံးတင်ပြပေးသွားပါမယ်။စက်တင်ဘာ22ရက်မှာအမျိုးသားညီညွတ်ရေးအစိုးရကမြန်မာနိုင်ငံအခြေအနေနဲ့ဆက်လင်းသည့်ထုတ်ပြန်ကြေညာချက်ကိုထုတ်ပြန်ခဲ့ပါတယ်။အာဏာသိမ်းစေုပ်စုသည်၎င်းတို့ကိုယ်တိုင်တက်ရောက်သဘောတူညီခဲ့သောအာဆီယံအဖွဲ့၏အချက်၅ချက်ပါပုံသဘောတူညီချက်ကမ္ဘာကူးလက်သမဂ္ဂအဖွဲ့လုံခြုံရေးကောင်စီ၏မြန်မာရေးဆုံးဖြတ်ချက်အမှတ် 2669 UN Security Council Resolution 2669စသည်တို့ကိုလုံးဝလေးစားလိုက်နာမှုမရှိဘဲပြည်သူလူထုအပေါ်အကြမ်းဖက်လို့ရဲ့များစွာကိုရည်ရွယ်ချက်ရှိရှိစစ်တိုက်ကျူးလွန်လက်ရှိနေပါတယ်လို့ဖော်ပြပါတယ်။ယခုအခါအာဏာသိမ်းစစ်အုပ်စု၏အကြမ်းဖက်လို့ရဲ့များကြောင့်မြန်မာလူထုတရက်လုံးသည်လူမှုဘဝပြီးဒုက္ခမျိုးစုံရင်ဆိုင်ကြုံတွေ့နေရပြီးမြန်မာနိုင်ငံလူဦးရေ၃ပုံတပုံခန့်သည်လူသားချင်းစာနာမှုဆိုင်ရာအရေးပေါ်ကူညီများလိုအပ်နေပါလို့ဆိုပါရယ်။ဤအခြေအနေတွင်မြန်မာနိုင်ငံအတွက်နိုင်ငံတကာ၏လူသားချင်းစာနာမှုဆိုင်ရာလူတန်းကူညီမှုအများစုကိုအကြမ်းဖက်စစ်အုပ်စုကထိန်းချုပ်ကင်တွင်နေခြင်းအဆိုပါအကူအညီများသည်အမှန်တကယ်လိုအပ်နေသည့်ပြည်သူများထံမရောက်ရှိဘဲစစ်အုပ်စုကလိုသလိုစီမံခန့်ခွဲနေခြင်းနိုင်ငံတကာမိသားစုအကူအညီများစွာကိုဟန့်တားနှောက်ယှက်နေခြင်းတို့ဆောင်ရွက်နေကြောင်းလေးလာတွေ့ရှိရပါတယ်လို့ဆိုပါတယ်။လို့ဖြစ်သောကြောင့်ပြည်သူလူထုအပေါ်အကြမ်းဖက်မှုမျိုးစုံကိုအချိန်နဲ့အမျှကျူးလွန်နေသောအာဏာသိမ်းစစ်အုပ်စုကိုအ мян ဆုံးဖြုတ်ချနိုင်ရဲ့အတွက်အမျိုးသားညီညွတ်ရေးအစိုးရသည်ပြည်သူနှင့်လက်တွဲကအစွမ်းကုန်ဆက်လက်ကြိုးပမ်းသွားမည်ဖြစ်ကြောင်းထက်လောင်းတနေထိုင်ပြုအပ်တယ်လို့ဆိုထားပြီးနိုင်ငံတကာအတိုင်းဝိုင်းနေဖြင့်မြန်မာနိုင်ငံဥတော်လှန်ရေးအတွက်ယခုထက်ပုံမထိရောက်၍လက်တွေ့ကျသောစစ်ရေးနိုင်ငံရေးစီးပွားရေးတနမာရေးရအကူအညီများဝန်ရအားပေးကူညီမှုများပြုကြပါရန်အမျိုးသားညီညွတ်ရေးအစိုးရကဆိုထားပါတယ်ရှင်ဆက်လက်ပြီးလက်တူနီးယားနိုင်ငံချိုင်းဝန်ကြီးနဲ့အယူဂျီနိုင်ငံချိုင်းဝန်ကြီးဒေါ်စင်မအောင်တို့တွေ့ဆုံ၍မြန်မာအရေးဆွေးနွေးခဲ့တဲ့တဲ့ကိုတင်ပြပါမယ်လက်တူနီးယားနိုင်ငံချိုင်းဝန်ကြီးနဲ့အယူဂျီနိုင်ငံချိုင်းဝန်ကြီးဒေါ်စင်မအောင်တို့တွေ့ဆုံ၍မြန်မာရေးဆွေးနွေးခဲ့တယ်လို့စက်တင်ဘာ22ရက်က Twitter မှာရေးသားဖော်ပြထားပါတယ်။လက်တူနီးယားနိုင်ငံချိုင်းဝန်ကြီး Glenn Burgess နဲ့အပြန်အလှန်တွေ့ဆုံခဲ့ပါတယ်။ဒီမိုကရေစီကိုခုခံကာကွယ်ခြင်းအရေးပါမှုကိုမိမောင်းထိုးပြပြီးမြန်မာနိုင်ငံဒီဒီမိုကရေစီနဲ့ဒေသတွင်ငင်းချိုင်းရင်းနဲ့တည်ငြိမ်ရေးတို့ကိုမြင့်တင်ရတွင်ပူပေါင်းဆောင်ရွက်ရေးအပါအဝင်တူညီသောဦးစားပေးမှုများကိုမြင့်တင်သွားရန်ကြိပြုတ်တယ်လို့ဆိုပါရယ်။အဆိုပါတွိတ်ဆောင်ပွဲတွင်အယူဂျီနိုင်ငံချာရင်တူးဝင်ကြီးအိုမိုဇော်ဦးနှင့်တပ်အမတ်ကြီးဦးကျော်မထွန်းတို့ပါဝင်ခဲ့ပါရယ်။လစ်တိုးနီးယားနိုင်ငံချိုင်းဝင်ကြီးဂလင်းစ်ဘာဂရစ်ကလည်း၎င်း၏ Twitter မှာအယူဂျီနိုင်ငံချိုင်းဝင်ကြီးဒေါ်စင်မအောင်နှင့်တွိတ်ဆောင်ခဲ့ကြောင်းမှတ်တမ်းတပ်ပုံနှင့်တကွအသိပေးဖော်ပြထားပါရယ်။88ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံတက်ရောက်ဖို့အမေရိကန်ပြည်ထောင်စုနယူးယောက်မြို့ကိုရောက်နေကြတဲ့အရှိတီမောသမရာအိုဆေရာမော့စ်ဟော်တာနဲ့အမျိုးသားညီညွတ်ရေးအစိုးရ UNG အစိုးရနိုင်ငံချိုင်းဝန်ကြီးဒိုဇင်မအောင်ဒုနိုင်ငံချိုင်းဝန်ကြီးဦးမိုးစောဦးကျမိုင်းနဲ့ပင်ရယဝန်ကြီးဒေါက်တာဇော်ဝေဆိုးလူခွင့်ဆိုင်ရာဒုဝန်ကြီးဦးအောင်ကျော်မိုးတပ်မတ်ကြီးဦးကျော်မိုးထွန်းတို့စက်တင်ဘာလ22ရက်နေ့မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်ရှင်ကပ္ပကျမိုင်းရဲ့အဖွဲ့ဤတွေ့တူယောဂဆိုင်ရာအစီရင်ခံစာပထမအကြိမ်ထုတ်ဝေချက်ခန္ဓာနဲ့လူတိုင်းလက်လန်းမီလွှမ်းခြုံနိုင်သောဂျမ်းမိုင်ဆောင်ရှောက်မှု UHC ဆိုင်ရာအဆင့်မြင့်စီဝေတို့ပြည်အောင်စုဝင်ကြီးဒေါက်တာဇော်ဝေဆိုးတက်ရောက်တဲ့တရင်ကိုဆက်လက်တင်ပြပေးပါမယ်။အမေရိကန်ပြည်ထောင်စုနယူးယောက်မြို့ The Plaza Hotel ၌စက်တင်ဘာလ19ရက်မှာကျင်းပပြုလုပ်သောကမ္ဘာ့ဂျမ်းမိုင်အဖွဲ့၏သွေးတူးယောဂဆိုင်ရာအစီရင်ခံစာပထမအကြိမ်ထုတ်ဝေချက်ခန္ဓာနဲ့လူတိုင်းလက်လန်းမီလွှမ်းခြုံနိုင်သောဂျမ်းမိုင်ဆောင်ရှောက်မှု UHC ဆိုင်ရာအဆင့်မြင့်စီဝေတို့ပြည်တော်စုဝင်ကြီးဒေါက်တာဇော်ဝေဆိုးတက်ရောက်ခဲ့ပါတယ်။အဆိုပါအစီအစဉ်ကိုကမ္ဘာ့ကျန်းမာရေးအဖွဲ့ WHO Room Blast Philanthropies နဲ့ Resolve to Save Life RTSL တို့မှပူးပေါင်း၍ကြီးမှုစီစဉ်ကျင်းပခဲ့တာဖြစ်ပါတယ်။အဖွဲ့မှစကားကို WHO ၏ညွှန်ကြားရေးမှူးချုပ်မှ၎င်း High Level Remarks များကို Bloomberg Philanthropic တီထောင်သူ Mr. Michael Bloomberg နဲ့
ฟิลิปปินส์ในงานมาจะไม่เว้นจีโรกาลก็ตีตีเปลี่ยนจากเคบาร์เร่ทุ่งเหล่าในงานไล่ด้วยดูยองกับเจ็บปวดหมดชีวิตในปัตตานี RTSLE อุกทามาชินเปลี่ยนจากเคบีด้วยสิ่งเช่นนี้กู WHO มา NCD ดอริตรามาดินเซคเคบาร์เร่ทุกปีทรินิดาเน่ดูเบกุนในงานเน่กานาในงานนู้นมาจะไม่เว้นจีโรกาเลยด้วยดูยองกับกุเซยองกับเน่นาตาชิยองกับโรเน่เซลเฮียแล้วก็นู่นในงานยัดด้วยจมยากุสุนุเคจาบาร์เร่ทุนเอาพี่เราสู้เวงจีปามอกขาดดอกตาสวยสุดีนิวยอร์กมิวชิกุลธรรมกาธานาชงในและในเซตนายด้วยเจมปาปิโลดี UNGA 78 High Level Size Event Assistant Chatham House Commission on Universal Health อีอภัยเวงพี่เจียวเคบาร์เรย์ยี่สิสิ่งเรื่องนับไปขึ้นชาเจมปาเคบีปัจจุบันไปสิสิ่งเรื่องซึ่งมาเดินในงานมาเวงจีชงในวอลไดในงานจะไม่เวงจีรัวเพื่อมาสกับโยจากาเบงลาเดสในงานเวงจีชงมาအပိမစကပြောကြားခဲ့ပါရရှင်ဒေါနာစစ်ကြောင်းမှစေတတာတင်တဲ့အပစင်ခုနှစ်တင်တန်းစင်ပွဲအခါနကျင်းပတဲ့တည်2023ခုနှစ်စက်တင်ဘာလတရက်တွင်နေမြေစစ်စင်ရေလိုအချက်အရအရေးပေါ်ကြမ်းမိုင်းဆောင်ရှောက်မှုတွေစေတတာတင်တဲ့အပစင်ခုနှစ်အခါနကိုဒေါနာစစ်ကြောင်းမှဦးစီးကျင်းပပြီးစက်တင်ဘာလ22ရက်နေ့တွင်အခြေခံစည်းပညာတင်တန်းစင်ပွဲအခါနကျင်းပခဲ့ပါရအခြေခံစည်းတပ်သားတင်တန်းတွင်ဝန်ပြင်းတဲ့အခြေဆိုင်ပူပေါင်းအဖွဲ့များဖြစ်သည့်ရေးပျောက်ကြားတပ်ဖွဲ့ YGF ဝန်ပြင်းတော်လှန်ရေးတပ် MSRF ဝန်ပြင်းတဲ့အခြေပြုတော်လှန်ရေးအဖွဲ့အစည်း MSRO KNLA တပ်ရင်း29နဲ့ ABSDF တပ်ရင်း1တို့မှရဲဘော်များလည်းတင်တန်းတက်ရောက်ခဲ့ကြပါသည်တင်တန်းစင်ပွဲအခမ်းအနားတွင်ဒေါနာစစ်ကြောင်းမှုကမှစကားပြောကြားခဲ့ပြီးနေမိခံစင်ပက်ဆန်ရမှဆီယာမတို့ကလည်းကျေးဇူးတင်စကားပြောကြားခဲ့ပါတယ်။စီးတင်တန်းကာလတလျှောက်လုံးစားတွေ့လက်တွေ့များတင်ကြားခဲ့၍အရေးချင်းဆက်စားမီးဝဲများပြုလုပ်ကာပထမဒုတိယတတိယနှင့်တင်တန်းကာလတလျှောက်လုံးဇွဲအရှိဆုံးဇွဲစုများကိုလည်းပေးအပ်ခြင်းမိခဲ့ပါတယ်ရှင်။ဆလပီဘုံခုနဲ့မူဆဲတို့မှတိုက်ပွဲများပြင်းထန်၍ဒေသခံ900နီးပါးစစ်ဘေးရှောင်နေရတဲ့တဲ့တင်ကိုတင်ပြပေးပါမယ်။ဘုံခုနဲ့မူဆဲတို့မှ TNLN ရဲ့စစ်ကောင်စီတပ်များနှစ်ဖက်ထိထွေတိုက်ပွဲပြင်းထန်စွာဖြစ်ပွားလျက်ပြီးဒေသခံ900နီးပါးစစ်ပေးရှောင်နေရတယ်လို့သတင်းရရှိပါရယ်။မုံကုတ်မြို့နယ်တိုက်ပွဲတွင်ထိုအနီးနားရှိဒေသခံ900နီးပါးနဲ့မိုးဆဲမြို့နယ်တွင်တန့်ကန်ရွာ၊မန်ကန်ရွာ၊ဝိုင်းစစ်ရွာနဲ့ဆယ်လန့်ရွာမှဒေသခံ400နီးပါးသည်တွန်ခွမ်းရွာ၊ဇယင်းနဲ့တန့်ခမ်းမြို့တို့တွင်စစ်ပေးတိမ်းရှောင်နေကြရပါရယ်။စက်တင်ဘာလ20ရက်နေ့တွင်စစ်ကောင်စီတပ်မှမုံကုတ်မြို့စစ်ဗျူဟာကုန်းမှအရတားပြည်သူများပေါ်လက်နက်ကြီးများဖြင့်ရွေချက်ရှိရှိပစ်ခတ်တိုက်ခိုက်မှုကြောင့်အထက်ညောင်ကုန်းရွာရှိနေအိမ်ပေါ်ကျရောက်ပောက်ကွဲကနေအိမ်တွင်းရှိသားဖာနှုတ်ကထိမှန်ခဲ့ပြီးသားဖြစ်သူအသက်5နှစ်အရွယ်မောင်အောင်ကိုမြင့်တည်ဆုံခဲ့ရပါတယ်။ထို့ပြင်ညောင်ကုန်းရွာမှအသက်40ရှိဒေါ်ယာမယ်ရီနဲ့ဦးချမ်းကြီးတို့တို့လည်းစစ်ကောင်စီပစ်ခတ်လိုက်သည့်လက်နက်ကြီးကြောင့်ထုံနေရာတွင်ပင်ပွဲချင်းပြီးတည်ဆုံခဲ့ပြီးစက်တင်ဘာလ19ရက်နေ့တွင်ရောင်ဖြူရွာမှမြို့သားနှစ်ဦးလက်နက်ကြီးချီမှန်တရားရရှိခဲ့ပါတယ်စစ်ကောင်စီတပ်နဲ့တအောင်တပ်မတော်အကြားဇူလိုင်လ23ရက်နေ့မှစက်တင်ဘာလ27ရက်နေ့ထိတိုက်ပွဲစုစုပေါင်း56ချိန်ဖြစ်ပွားခဲ့ပါတယ်ရှင်တနင်္သာရီမြို့နယ်မှဇဝဲရွာအခြေစိုက်ကျန်းဖက်စစ်ကောင်စီတပ်အမှတ်996တိုင်းရင်မှတိုက်ပွဲတစုံတရာဖြစ်ပွားမှုမရှိဘဲပြင်ဝင်းရွာကိုလက်နက်ကြီးရန်တမ်းပစ်ခတ်မှုကြောင့်နေအိမ်တချို့ပျက်စီးကာကျေးရွာသားများထွက်ပြေးတိမ်းရှောင်နေရတဲ့တဲ့ကိုဆက်လက်တင်ပြပါမယ်။တနင်္သာရီမြို့နယ်မှဇဝဲရွာခြေဆိုင်အကျန်းဖက်စကောက်စီတက်အမှတ်996တရင်မှတိုက်ပွဲတစုံတရာဖြစ်ပွားမှုမရှိဘဲပြင်ဝင်းရွာကိုလက်နက်ကြီးရန်တမ်းပစ်ခတ်မှုကြောင့်နေအိမ်တချို့ပျက်စီးကာကျေးရွာသားများထွက်ပြေးတိမ်းရှောင်နေရလို့စစ်တင်မှ22ရက်မှတနင်္သာရီမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကဆိုပါတယ်။တနင်္သာရီမြို့နယ်မှဇဝဲရွာခြေဆိုင်အကျန်းဖက်စကောက်စီတက်အမှတ်996တပ်ရင်းမှတိုက်ပွဲတစုံတရာဖြစ်ပွားမှုမရှိဘဲပြင်ဝင်းရွာကိုစစ်တင်မှ22ရက်နေ့နဲ့10နိုင်ခွဲခန့်တွင်လက်နက်ကြီးဖြင့်ပစ်ခတ်ခဲ့ပါသည်။အကျန်းဖက်စစ်ကောင်စီတပ်မှရန်တမ်းပစ်ခတ်မှုကြောင့်လူနေအိမ်အချို့ပျက်စီးခဲ့ပြီးကျေးရွာသားများမှနှိစက်ရနေရာများသို့ထွက်ပြေးတိမ်းရှောင်နေရပါတယ်လို့ဆိုပါတယ်။အမှတ်996တပ်ရင်းသည်လွန်ခဲ့သည့်ရက်ပိုင်းတွင်တပ်မ6နေမြေတွင် KNLA ထံလက်နက်နှင့်အတူရဲပေါ်နှိုးအလင်းဝင်ခဲ့သည့်တပ်ရင်းလည်းဖြစ်ပါသည်။ပြည်သူပြည်သူများနေဖြင့်ပြည်သူကာကွယ်ရေးအဖွဲ့များမှထုတ်ပြန်ထားသည့်သတိပြုရန်ချက်များကိုအလေးထားလိုက်နာပေးကြပါရန်အသိပေးကြေညာထားပါရစေ။
จะเซมิโอบอชิสกาวซิจะเผยเวียไทยชาติสวีทาโดนิยามยาโกปิทุกาเกจะเผยยามะได้ไข่เต็งไปเยสกาวซิเพกะนั่นเซจอดีส่งแค่ตัวโกเสลเต็มยาบาเมจะเซมิโอบอชิสกาวซิจะเผยเวียไทยชาติสวีทาโดนิยามยาโกปิทุกาเกจะเผยยามะได้ไข่เต็งไปเยสกาวซิเพกะนั่นเซจอดีส่งแค่บาร์เรเซตเตมานั้นเส้นในเย็บมันในปลายหน่วยสกาวซีเตมยาชีดินิยามยาโกได้ไข่เคราโลตอนไหนเอาสุชุดธรรมะที่ยาบาลดาวเมสีไซฮาวนิยานีลาวากาโยนิยามยาโกปิทุกาเกตเปิดยามาได้ไข่เคราโลสวาเรได้เปิดด้วยจัมเพสเซตเพกาเชเนสกาวซีเตมยาปาเวนพิมเตเซโจติสงเอปีและแนมิวส่งเซเลเลเนเคยามิวส่งตะทองแค่เต็งซียาชีเคราโลที่ยาบาลเชโฮมเลมิวเน่น้องปูเอาจีหวานีด้วยเซลซูเน่พิเดียปูเปามหาเมกจัญญาไต้ปวยเพียงทันสวัสดิ์ปวานีด้วยล้ำไปสายตรีเป็นอุโซเรตเรงโอเราสงเต็มจับไปตัวบาเมโฮมเลน HPGF 124กะโฮมเลมิวเน่น้องปูเอาจีหวานีด้วยเซลซูเน่พิเดียปูเปามหาเมกจัญญาไต้ปวยเพียงทันสวัสดิ์ปวานีด้วยเซตเตมาร์นัสเซนเนียมาล้ำไปสายตรีเป็นอุโซทาบาร์เรโฮมเลมิวเน่น้องปูเอาจีหวานีด้วยเซลซูเน่SNA ตัญญาหาปิเดียปูบามหาเมตตัญญาไต้ปวยเปลี่ยนทรานสวาผิดปวานิบาติภิมีบาปิดุญญาณิภิเสยิตริชิจาบายะมิตรายคันตริปิอปาเรลุโซวาเรนองปูอองปิงโคนั่นนานพ้องเปลี่ยนลันตะชอกတွင်ไต้ปวยมยาปုံมုံเปลี่ยนทรานลาနိုင်มาล้วยปิดุญญาณิภิอีลันป้ายมยาอายายีเพ็ดตันตวาราเฉมปิ่วจายันตริปิทาบาเรชิอะคูติ่มเพ็ดเคตะรินฤโกวิดีโอ NUG ตะรินท็อกมินทีหังกะเปโปทาราဖြစ်ပါတယ်ရှင်